အလုံးမဲ့မင်္ဂလာပါဗောမြောင်း channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကမ္ဘာလောကကြီးရဲ့ဘယ်နေရာမှာပဲရှိနေသည်ဖြစ်စေဂရိဆိုတာကတော့အရေးကြီးပါတယ်ဘောရာအပေါင်းအသင်းတွေနဲ့ဆက်ဆံရမှာပဲဖြစ်ဖြစ်စီးပွားရေးလုပ်ရမှာပဲဖြစ်ဖြစ်ဂရိတစ်ခုကိုတည်အောင်ကြိုးစားဖို့လိုအပ်ပါတယ်ဒါပေမဲ့ဂရိတွေလှိုင်းလှိုင်းပေးသလောက်ယုံကြည်လို့မရတာကတော့ဘလုံးလောကထဲမှာရှိနေပါတယ်အခုဗီဒီယိုလေးမှာတော့ဂရိမတီးတဲ့ကစားသမား6ယောက်အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်နံပါတ်1လူးဝစ်ဆာရက်2014ဘောလုံးရာသီမှာလူးဝစ်ဆာရက်ကလီဗာပူးအသင်းအတွက်အဖွမ်းကုန်တောက်ပနေခဲ့ပါတယ်။ဆာရက်ရဲ့ခြေစွမ်းပြသနိုင်မှုနဲ့အတူလီဗာပူးအသင်းကပရီးမီးယားလိဖလားကိုတောင်ဆုတ်ခိုးနိုင်လူနီးပါးအထိရောက်ရှိခဲ့ပါတယ်။ဆာရက်ရဲ့ခြေစွမ်းနေကြောင်းပဲကလပ်အသင်းပေါင်းများစွာကခေါ်ယူဖို့ချဉ်းကပ်လာခဲ့ကြပါတယ်။ကာယကံရှင်ဆာရက်ကတော့မိမိအနေနဲ့ဘယ်အသင်းကိုမှပြောင်းမှာမဟုတ်ကြောင်းနဲ့လီဗာပူးနဲ့ပရီးမီးယားလိကိုပဲရအောင်ယူဖို့စိတ်ကူးထားတယ်လို့အသင်းပရိသတ်တွေကဂရိပေးခဲ့ပါတယ်။ဒါပေမဲ့2014ကမ္ဘာဖလားပြိုင်ပွဲမှာအီတလီနောက်ခံလူချီလီနီကိုတောင်းနဲ့ကိုက်ခဲ့ပြီးတဲ့နောက်မှာတော့ဆာရက်ကစိတ်ပြောင်းသွားခဲ့ပြီးစပိန်ကလပ်ဘာစီလိုနာအသင်းစီကိုယူရို98သန်းနဲ့ပြောင်းရွှေ့သွားခဲ့ပါတယ်။နံပါတ်1ရောဘင်ဗန်ပါစီအမစီကတော့အာဆင်နယ်အသင်းကိုအသက်21နှစ်သားအရွယ်ကလေးကနယ်သာလန်ကလပ်ဖီယန်နူအသင်းကနေရောက်ရှိလာခဲ့တာဖြစ်ပါတယ်။ဗန်ပါစီအနေနဲ့အသင်းကိုရောက်စမှာဒဏ်ရာရေးကြောင့်ပွဲထွက်ခွင့်သိမ်းမရခဲ့တယ်လို့ထိုစဉ်ကကစားသမားကြီးတီယာရီဟင်နရီရှိနေတာကြောင့်လဲဦးစားပေးတိုက်စစ်မှုဖြစ်ကစားခွင့်မရခဲ့ပါဘူး။ဒါပေမဲ့နီးပြအာဆင်ဝင်းကားရဲ့အချိန်ပေးဆစ်ရှင်မှုတွေနဲ့အတူဗန်ပါစီကတဖြည်းဖြည်းနဲ့အသင်းရဲ့အဓိကကစားသမားဖြစ်လာခဲ့ပါတယ်။2017ဘောလုံးရာသီမှာတော့ပရီးမီးယားလိဂ်တွင်ကို30အထိတွင်ခဲ့တဲ့ဗန်ပါစီကိုပြိုင်ဘက်အသင်းတွေကခေါ်ယူဖို့ပြစ်မှတ်ထားလာခဲ့ကြပြီးအာဆင်နယ်နဲ့ဗန်ပါစီရဲ့အနာဂတ်ကလှုပ်ခတ်လာခဲ့ပါတယ်။အနာဂတ်နဲ့ပတ်သက်ပြီးဗန်ပါစီကတော့ကျွန်တော်အာဆင်နယ်ကိုရောက်လာတာ၈နှစ်ရှိပါပြီ။အခုဆိုရင်ကျွန်တော်ကစစ်မှန်တဲ့ဂန္ဓာတယောက်တောင်ဖြစ်နေပါပြီ။ဒီစကားတွေကိုကျွန်တော်ဂုံယူစွာနဲ့ပြောတာပါ။ဒါကြောင့်ကျွန်တော်ရဲ့အနာဂတ်နဲ့ပတ်သက်ပြီးစိတ်မပူကြပါနဲ့။ယာဒီကုံလို့အားလည်းရဲ့ရောက်ရင်ကျွန်တော်ကနီးပြအာဆင်ဝင်းကားနဲ့တောင်အေးအေးလူလူကော်ဖီတောင်းရင်းနဲ့စကားပြောဖို့စီစဉ်ထားပြီးပါပြီလို့ပြောကြခဲ့ပါတယ်။နောက်ထပ်ရသက်တစ်ပတ်အနည်းငယ်အကြာမှာတော့ဗန်ပါစီဟာမန်ချက်စတာယူနိုက်တက်ကစားသမားတယောက်ဖြစ်သွားခဲ့ပါပြီ။နံပါတ်3 Fabregas Fabregas ရဲ့အကြောင်းကတော့ပတ်သက်သမျှသူအားလုံးအတွက်နာကျင်စရာတစ်ခုဖြစ်တောင်ရှိနေနိုင်ပါတယ်။အာဆင်နယ်ကိုဆယ်ကျော်သက်အရွယ်ကလေးကရောက်ရှိလာခဲ့ပြီးနီးပြအာဆင်ဝင်းကားရဲ့မြေတောင်မြောက်မှုတွေနဲ့ထိတ်တန့်ကစားသမားတယောက်လည်းဖြစ်လာခဲ့ပါတယ်။ဒါကြောင့်လည်းအသင်းဟောင်းဘာစီလိုနာက Fabregas ကိုပြန်လည်ခေါ်ယူခဲ့တာပဲဖြစ်ပါတယ်။ဘာစီလိုနာကိုပြောင်းပြီးမကြာခင်မှာပဲ Fabregas ပြောခဲ့တဲ့စကားတစ်ခုကနာမည်ကျော်ခဲ့ပါတယ်။ဒီနေ့မှာကျွန်တော်အနေနဲ့ဘာစီလိုနာကထွက်ခွာဖြစ်ခဲ့ရင်အဲ့ဒါကအာဆင်နယ်အသင်းကိုပြောင်းဖို့အတွက်ပဲဖြစ်ပါလိမ့်မယ်။အကယ်၍ကျွန်တော်သာချက်စီးကိုပြောင်းပြစ်ခဲ့ရင်ကျွန်တော်ကိုတက်သွားလိုက်ပါလို့ပြောခဲ့ပါတယ်2014ခုနှစ်မှာတော့ Fabregas ကဘာစီလိုနာကနေထွက်ခွာပြီးတော့ Chelsea ကိုပြောင်းသွားခဲ့ပါတယ်နံပါတ်4 So Campbell စပါအသင်းကနေ Arsenal အသင်းကိုပြောင်းသွားတဲ့ကစားသမားအဖြစ် So Campbell ကိုလူသိများကြပါတယ် So Campbell ရဲ့ပြောင်းရွှေ့ကတော့အံ့အားသင့်စရာကောင်းခဲ့ပြီး Arsenal ကိုဘယ်တော့မှမပြောင်းဘူးလို့ So Campbell ကကြေညာခဲ့မှုတာဖြစ်ပါတယ်ဒါပေမဲ့တချို့ကြေညာပြောဆိုခဲ့တာတွေကနောက်ထောင်လို့ကောင်းယုံတသက်ဖြစ်ခဲ့တာကိုတွေ့ရပါတယ်နံပါတ်5 Andrea Pirlo AC Milan အသင်းရဲ့2010ခုနှစ်မတိုင်မီအောင်မြင်မှုတွေမှာ Pirlo ကအဓိကနေရာကနေပါဝင်ခဲ့ပါတယ် AC Milan ရဲ့အမာခံကစားသမားကြီးဖြစ်ခဲ့တဲ့ Pirlo ကလည်းကလပ်အသင်းမှာသာကစားသမားဘဝကုန်ဆုံးလိုတယ်လို့စာချုပ်တက်တန်းမကုန်ဆုံးမီမှာပြောဆိုခဲ့ပါတယ်ဒါပေမဲ့စာချုပ်တက်တန်းကုန်ဆုံးပြီးမကြာမီမှာပဲ Pirlo က Juventus အသင်းကိုပြောင်းရွှေ့သွားခဲ့ပါတယ်နံပါတ်6 Samuel Eto'oကစားသမားကြီးအီတူကိုဒီစီးရင်နဲ့ထည့်ထားရတာကတော့ကလပ်အသင်းကိုတစ္ဆာဖောက်ပြီးဂရိမတီပဲအသင်းပြောင်းသွားခဲ့လို့တော့မဟုတ်ပါဘူး။ဒါကတော့သူ့ရဲ့မပြတ်သားတဲ့ဆုံးဖြတ်ချက်ကြောင့်ဖြစ်ပြီးတော့အဆိုပါဆုံးဖြတ်ချက်ကလည်းကောင်းမွန်တဲ့ရည်ရွယ်ချက်အတွက်ဖြစ်နေခဲ့တာကတော့အီတူကိုအပြစ်မဖွဲ့နိုင်တာပဲဖြစ်ပါတယ်။2012ခုနှစ်မှာအီတူကနိုင်ငံလူရေးရှင်ကစားသမားဘဝကနေအနားယူပြီးလို့ကြေညာခဲ့ပါတယ်။ဒါပေမဲ့နောက်ထပ်တစ်နှစ်မှာတော့နိုင်ငံအသင်းအတွက်ပြန်ကစားပေးဖို့ဆုံးဖြတ်ခဲ့ပါတယ်။အဲ့ဒီနောက်တစ်နှစ်အကြာမှာနိုင်ငံလူရေးရှင်အသင်းကနေအနားယူပြီးလို့ထပ်မံကြေညာခဲ့ပါတယ်။ဒါပေမဲ့နောက်တစ်လအကြာမှာတော့လက်ရွေးစင်အသင်းအတွက်ပြန်ကစားပြေးဖို့ဆုံးဖြတ်ခဲ့ပြန်ပါတယ်။အီတူအနေနဲ့အခုလိုအချိန်ချင်းဆုံးဖြတ်လိုက်ပြန်ပြင်လိုက်ဖြစ်နေခဲ့ရတာကနိုင်ငံလက်ရွေးစင်အသင်းအတွက်ကမ္ဘာဖလားနဲ့အာဖရိကဖလားခြေစစ်ပွဲတို့ကိုအောင်မြင်အောင်ကြိုးပမ်းပေးချင်တာကြောင့်ပဲဖြစ်ပါတယ်။ဟုတ်ကဲ့ပါအခုပြောပြပေးခဲ့တာကတော့ဂရိမတီးတဲ့ဘောလုံးသမားတွေပဲဖြစ်ပါတယ်လူချင်းမင်းတို့သိရှိပြီးဖြစ်တဲ့တခြားဂရိမတီးတဲ့ကစားသမားတွေရှိရင်လည်းပြောပြပေးဖို့ဖိတ်ခေါ်လိုက်ပါတယ်ဟုတ်ကဲ့ပါအခုလိုမျိုးစိတ်ဝင်စားစရာအကစားဗီဒီယိုတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ဗောမြမာ Facebook Page နဲ့ YouTube Channel လေးကိုလည်း Like and Subscribe ပြုလုပ်ပေးဖို့တောင်းဆိုခြင်းပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဗျာ